ကျွန်တော်ပွဲရတော့စတင်လိုက်ပြီဗျာနော်ကျွန်တော်ကဲကောင်းကောင်းစာပေးစာထိုးခွင့်ကိုရရှိမယ်ဗျာကဲဆေခွန်9လီတဲ့ခေါ်သွားပြီဗျာတူတာဝေးသွားပြီနော်ကျွန်တော်တို့ကဲမင်္ဂလာပါတယ်ဟုတ်ကဲမင်္ဂလာပါငါကမင်္ဂလာပါမင်္ဂလာပါကြည့်ရတာရှိုင်းမင်္ဂလာပါကိုကြီးနော်ကိုကြီးဝင်ရင်ပြေးပါအောင်ကိုကြီးငါကမျက်စောင်းရေနော်ကောင်းကောင်းစာပေးထိုးမယ်ကြည်ကြည်လင်လင်ရှိရလားတစ်ချက်ဝင်ကြည့်ပေးပါအောင်ဗျာနော်ထူရတယ်ဘီလူထိန်းရတယ်ကကြည်မနေထားပြန်ပြီတူတာကဲတရုတ်ပေါ့ရဲ့ဘယ်ရှားလဲမှာပဲเนาะကျွန်တော်တို့ရှင်းလုံးကလွင့်စင်သွားခဲ့တယ်ဗျာပြီးကျွန်တော်တို့ဘွယ်ဆက်ဘွယ်ရှိပါတယ်เนาะလူတွေနဲ့လည်းတော့မတည်သေးဘူးဟေးဒူးကူရတယ်ဒီကောမာရတယ်ကောင်းကောင်းမာတင်လိုက်ပြီကိုမင်းသားကြီးကောင်းပါလေကိုမင်းသားကြီးကဲပိုက်ခွန်တပေကိုကိုမင်းသားကြီးဘလို့ကံမလဲလက်နဲ့ပုံမလားဆိုတော့မေခွန်းတွေကိုဒီနေ့ကတော့ဗဟေတိနဲ့အပြေညှိရမယ်ပွဲပဲဗျာနော်ကံနိုင်လေဗျာနော်ကိုမင်းသားကြီးအေးညီလေးမင်းရှိကြေးရတော့ကျွန်တော်ချိပါဗျာဖိဖူလီကကြေးကြော်ပေးပြီးတော့ကြေးဖွင့်ထားပါတယ်နော်ကျွန်တော်တို့ရှုပ်လေးမာတာကြီးရတာစင်ပြေတယ်ညီတယ်ဟုတ်ကဲ့ပါကိုကြီးကျေးဇူးပါကောင်းပါလေဗျာနော်ကောင်းပါလေဟိုဘက်ကတော့ကျွန်တော်တို့ကျွေးရွာနေတဲ့เนาะကျွန်တော်တို့တယုတ်တရားနဲ့တူတဖြစ်ပြီးတော့ဒီဘက်ကတော့ဟုတ်ပါတယ်အသက်ကြီးပေမဲ့မပြည့်စည်သေးတဲ့ကျွန်တော်တို့မမမင်းသားကြီးပဲဖြစ်ပါတယ်ဟုတ်ပါတယ်ကဘလူးတယုတ်ပေါက်စီမှာနှောက်ထားတယ်ရုပ်ပါတင်ပြလိုက်ပြီကိုမင်းသားကြီးကောင်းပါတယ်ဟုတ်ပါတယ်เนาะကဲကိုမင်းသားကြီးကံနိုင်နေပြန်เนาะဘာသူပြောလဲမကံနိုင်ဘူးလို့ကဲကိုမင်းသားကြီးကတော့ခွန်နှပေးကိုအကောင်းဆုံးလှုပ်ဆောင်ပြနေပြီဗျာเนาะရာလက်ရဲ့အဖြေတွေကတော့ဘလို့ဖြစ်မလဲဆိုတော့စောင့်ကြည့်ရမယ်ဗျာ1လက်ပါကျွန်တော်ဒီနေ့ပွဲအတွက်ကျွန်တော်တို့ဒိုင်အဖြစ်ကတော့တာဝန်ယူထွက်လာတော့ကိုဘိုဘိုထိုးမယ်ဖြစ်ပါတယ်ဗျာနော်ကျွန်တော်တို့ဘောင်းပါတယ်ပါတယ်ကနော်ကြိုးကြလေးပြန်လေလူထိုးလာတော့ဟုတ်တယ်ဗျာကိုကြီးရိုင်းမင်္ဂလာပါဗျာနော်ဒီနေ့ကတော့ကျွန်တော်တို့ဒါလီဘာပူးအင်ကြီးကိုကျွန်တော်တို့ဝစ်စင်ထားပြီးတော့ဒိုင်အဖြစ်လှုပ်ဆောင်နေတာတော့ကိုဘိုဘိုထိုးမယ်ဖြစ်ပါတယ်မာတင်နာပြီးကိုမင်းသားကြီးကန်ခွဲတယ်ဘောင်းလိုက်တာဗျာကဲအော်မာနော်ကိုမင်းသားကြီးကကောင်းပါတယ်နော်ဒီတော့မှအားပေးသွားပြီဗျာနော်ကိုကကိုမင်းသားကြီးကိုမင်းသားကြီးကျွတ်စီကြီးဟာတဲ့ဟုတ်တယ်ဗျာမလိုင်သားလေးကြီးနော်ပါနေတဲ့ချင်းကိုဆုံးတာပြရွာတာဗျာကျွတ်ပါလေဗျာနော်သူကန်တာတကယ်ကောင်းပါကဘလူမာနေနာပြီသူတာကဲတရုတ်ပေါ့ရဲ့ညာခြေထဲမှာပဲလွေးစင်သွားခဲ့ပြန်ပြီဗျာကဲအမကတော့လက်မလုံးညီလေးလောက်ဝမ်းအဲ okay okay လောက်ဝမ်းပါကဲအမှတ်ကတော့လောက်ဝမ်းပါကောင်းကောင်းမာတင်နာပြီကိုမင်းသားကြီးကောင်းပါလေဗျာခုနှစ်တေးပေကိုနှစ်ထပ်ပေါ်ကရိုက်သွားခဲ့တာဗျာကောင်းပါလေကနော်ကိုမင်းသားကြီးမြမပြီးမှခုနှစ်ပေစော့ဘူးတဲ့လေဟုတ်ပါရဲ့နော်ဒါပေမဲ့သူကန်တာတကယ်ကောင်းနေကြနော်တက်ကြီးပေမဲ့မပြည့်စည်သေးဘူးကိုရီများဆာပဲကူလာတယ်ချုပ်လေးချုပ်လေးဒီမှာပဲထောက်ထိုးထားပြီသူဒမိသွားခဲ့ပြီကောင်းပါလေသူရချမိတာနဲ့ကကြီးမာနေတာနဲ့တူတာကောင်းကောင်းမိသေးတယ်ကိုမင်းသားဘကင်ချိတ်ခဲ့တဲ့ကောင်းပါလေဗျာတော့ကျွန်တော်တို့တကယ်ကိုကောင်းလို့ပါလေဗျာတကယ်ကိုလည်းကောင်းပါလေဗျာနော်တကယ်ကိုကဲဒူးလက်ပါဆယ်ခွန်တလီလောက်ယူပါမယ်တဲ့ဘယ်သူယူဖို့ရှိလဲမလို့ဟေးဘွာဆယ်ခွန်တလီရမယ်ဆယ်ခွန်တလီဘယ်သူယူလဲအလီသေးပဲအလီသေးပဲတလီသေးပဲအလီလေးပဲလူတော်ကဆယ်ကုန်ပေးတလီရရမယ်လူလိုချင်းလဲရပြီအေးမဟုတ်လိုက်နေလို့ပြောလိုက်အောင်နော်လိုက်နေလိုက်နေနော်ရေးတာနေအေးကိုကျွန်တော်နဲ့နော်ကိုကြီးကိုပကင်းဟုတ်ကဲ့ဟုတ်ကဲ့ငါ့ချိန်မှာအဲ့လိုလူမများဘူး3ယောက်3ယောက်3ယောက်ပဲကြီးကသူဒီမှာအဲ့လိုလူမများဘူးပြန်ပေးကြပါ3ယောက်ပဲကြီးမလုံဟာလဲကျွန်တော်ပဲဟဲ့ကောင်းလေအမတ်ကတော့လက်ပြီးတော့နားလုံးမှုကိုလိုဝင်ပါတယ်လေကိုကိုရံကတော့အဲ့လိုလောက်ပြီးတော့ဘူးလားအမညာယူလေဘာတိဓာတ်ရေးသေးသေးအဲ့ဒါဒီနေ့ကကျောင်းသားလူမတက်မတွေ့ဘူးကိုမင်းသားကြီးတကယ်ကောင်းပါလေဗျာနော်ကြီးကြီးသူ 1x1 ကမင်္ဂလာပါဗျာနော်ကောင်းကောင်းမာလာတယ်ကိုမင်းသားကြီးဘယ်သာကဲခိုက်လောက်ဆရာကြီးဗျာနော်ကံချက်တွေရတော့ကဲကိုမင်းသားကြီးကတော့ရှင်းနိုင်ပါဘူးဆိုတဲ့လူရဲ့ comment တွေဝေမျှမှုတွေအကောင်းဆုံးဒါကပေးတာလဲဆိုဟုတ်ကဲ့တူတာတို့ကပေးထားတာပါဆယ်ခွန်ကနော်ကျွန်တော်တို့ကောင်းတယ်ကကြီးမာနေတာနဲ့တူတာကောင်းပါနဲ့ကောင်းပါရောမင်းတို့ငါကြီးမလားသိရနှစ်ဖက်ရဲ့အသင်းရဲ့ fighter တွေကတော့ကျွန်တော်တို့လုံးဝကျွတ်ရွနေတာဗျာနော်ကျွန်တော်တို့ဟုတ်တယ်ဆောင်းလေးစားပြီး
မင်းသားကြီးကိုထိုးရမှာတဲ့ကိုမင်းသားကြီးကကျွန်တော်တို့ပန်းတော့မပန်းတော့ပါနော်ကျွန်တော်ကိုမင်းသားကြီးကမပန်းပါဘူးဟုတ်တယ်ဗျာနော်ရိုနယ်ဒိုတန်တယ်ဗျာမင်းသားကြီးယဉ်နေတာပေါ့လို့ကောင်းပါနဲ့ကပ်ဘလူးမိသွားတယ်သူတာကောင်းကောင်းပြန်ဆယ်ထားခဲ့ပြီတရုတ်ပေါင်းဝင်မဲ့ပြန်ထည့်ထားရတယ်ဗျဟုတ်ပါတယ်ဗျာနော်ဘေးကြီးကဆဲခွန်ပါလို့ကဲမိသွားပြန်ပြီတရုတ်ပေါင်းကပ်ဘလူးကဲဝေးသွားခဲ့ပြီဗျာเนาะดูละပါအမေတိုင်းကျော်တော့ဒီကြီးကပြနေစောတယ်ဟုတ်တယ်ပြနေရတော့ပြနေရမယ်ဟုတ်ပြီဟုတ်ပြီဆယ်ပါဆောင်ပါပေးရမှာဟုတ်တော့ဆယ်ရမယ်ဆယ်ရမို့ဝင်နောက်ဆုံးလုံးနောက်ဆုံးလုံးနောက်ဆုံးလုံးထည့်လိုက်တာနောက်ဆုံးလုံးထည့်လိုက်တာနောက်ဆုံးလုံးထည့်လိုက်တာဆရာရရမရတော့ကဲဟုတ်ပြီဒီကောင်ကမရရတော့ကဲပါနော်ဟုတ်ပါတယ်ဗျာနော်ကဲကျွန်တော်တို့အေးပါဆေးပါပဲရမယ်တဲ့ကျွန်တော်တို့နောက်ဆုံးလုံးဟာကိုမင်းသားကြီးနဲ့တုတပဲအဆုံးသတ်မှာပါနော်ကျွန်တော်တို့အဲ့တော့ကကဲ1 2ဖြစ်သွားခဲ့ပြီဗျာနော် 1 2ပါဗျာနော်ကောင်းကောင်းမာတင်နာပြီကိုမင်းသားကြီးကန်ခွဲတယ်ကောင်းပါတယ်ဘိုက်ခုနှစ်ပေကိုကျွန်တော်တို့ကိုမင်းသားကြီးကတော့ခွဲချင်းနေပါကန်တာဗျာနော်ကျွန်တော်တို့တစ်ချက်တီးနှစ်ချက်တီးအသက်ကြီးလဲမပြည့်စည်ဆိုတော့ကျွန်တော်တို့ကိုမင်းသားကြီးကိုရည်ညွှန်းတာအကြီးနေပါဘာကျွန်တော်လိုင်းကြသွားတဲ့အတွက်လဲကဲမက်ကတော့1 2ပါ1 2ပါကနော်ဒီရုပ်ပေါက်တစ်လုံးချပေးလိုက်ပြီကောင်းကောင်းမာနေလာတဲ့ကိုမင်းသားကြီးကောင်းပါတယ်ဗျာတော်တည်ကြပါနေလာတွေ့ရတယ်ဗျာကောင်းပါတယ်ချို့ဖြုတ်ချနာပြီကကြီးမာနေလာနဲ့ကောင်းပါတယ်ကောင်းပါတယ်နော်တူတားရယ်တူတားလည်းကျွန်တော်တို့အင်မတန်မောက်ကျွရွာနေတာ1 2ပါခုနှစ်ပေးတော့1 2ပါဗျာနော်အလူထူရရေဘောတလုံးချပြီးခေါချိုးပြစ်သွားပြီးယူဖို့လားဟိုဟာယူထားပေးရမလားညီလေးအဲ့အလီလေးအဲ့အလီလေးတော့မိုးညိုတစ်ချက်ကိုဆက်လာတယ်မိုးညိုချောင်းတော်တော့လို့ခင်ဗျာခေါချိုးပြစ်သွားပြီးဆဲဖုံးတော်မဟုတ်တော့ညီလေးခေါချိုးပြစ်သွားပြီးလက်ရည်ကြီးပို့ပြီးတော့ပါခင်ဗျာနော်လိုင်းကြတော့အတွက်လဲတောင်းမှန်နေဗျာနော်အေးအေးအေးခေါချိုးတယ်ညီခေါချိုးယူဖို့လားခေါချိုးအေးအလီလေးအောက်ကခေါ်ကြိုးတလီလိုက်မယ်။အေးအယူပါ။ကိုပြောပြလာ။ဟေးယာခေါ်ကြိုးလိုချင်တယ်လို့။ဒီဘောက်ချတာတဲ့။ကောင်းကောင်းမာတင်လိုက်ပြီးကိုမင်းသားကြီးကောင်းပါနဲ့။ဟုတ်ပါပြီ။ခေါ်ကြိုးလိုချင်တယ်။ခလိုကံလိုလိုနဲ့ကျွန်တော်တို့နှစ်ထပ်ဘဝရိုက်ခဲ့တယ်ဗျာနော်။ရေရှည်မာကတော့ဟုတ်တယ်ဗျာ။ကျွန်တော်တို့ရေရှည်နဲ့ရေတူတော့တစ်ချက်ကြည့်ရမယ်ဗျာ။အေးအယူပါ။တလီရပြီတလီရပြီ။တက်တလီမဲလို့နေပါယအရောအောက်ရင်တော့မာနေနာပြီတူတာကောင်းပါတယ်ဗျာနော်ကျွန်တော်တို့ကဲကျွန်တော်တို့မလွယ်ပါဘူးဆိုတော့အနေအထားတွေမှာကျွန်တော်တို့ဘယ်လိုမျိုးမွေဖားဖြစ်မလဲဆိုတော့ကိုမင်းသားကြီးလောက်ပြနိုင်စွမ်းရှိလားဆိုတော့ကွဲပြီးတဲ့အထိစောင့်ကြည့်ရမယ်ဗျာ၅သုံးခွဲတလီလောက်ဟိုကိုကြီးကောင်းကောင်းကမင်းသားကြီးနဲ့ပြန်တွဲနေပြီလားတဲ့ဟုတ်ကဲ့တွဲနေပါပြီဗျာโอ้มาเลยตุ๊ดาเนาะจารย์โน3 2บาเข้าชูเลยดีว่ะล่ะเนี่ยเข้าชูดิตุ๊ดาเข้าชูดิเซฟคนนี่ไปบ่าวเซยิถะออนี่โหลมาตินไล่บีโกเมนดาจีก้องมาเลยเนาะจารย์โนဒီဘွဲတော့မင်းသားကြီးအပေါ်မှာပဲမူတီမယ်တဲ့ဟုတ်ပါတယ်ဗျာနော်ကိုမင်းသားကြီးရဲ့ပြန်တမ်းမှုအားအင်ကဘယ်လောက်ထိရှိမလဲဆိုတာစောင့်ကြည့်ရမယ်ဗျာကိုမင်းသားကြီးရဲ့ရင်ဘက်ကတိမ်ငတ်ပုံအတောင်ပံကိုရေမစိုးသေးရွေ့ရတော့ညှော်လင်းချက်တွေရှိပါသေးတယ်နော်ကိုမင်းသားကြီးရဲ့ရင်ဘက်ကအတော်ခဲ့ရင်ကတော့ကျွန်တော်တို့လေးပြိုချင်းကိုရလိုက်မှာမဟုတ်ပါဘူးဗျာနော်ကောင်းကောင်းမာတင်လိုက်ပြီကိုမင်းသားကြီးကန်ခွဲပြီးကောင်းလိုက်တာဗျာနော်ကျွန်တော်တို့ကန်ချက်ကလန်ထွက်ပြီးလိုက်တဲ့ရှန်ကျနေတယ်ဗျာနော်ကျွန်တော်တို့ကဲအမကတော့2 3ပါဗျာ2 3ပါဗျာနော်2 3ပါကဲကိုမင်းသားကြီးစပိတ်ကတော့တိုင်ကိုထိသွားခဲ့ပြီ2ပါအေးရလုံးကြီးမရသေးဘူးညီအဲ့ဘက်ကဆိုလောလောဆယ်တခါအမှတ်ကသူတို့ပြန်သာသွားတာဆိုတော့ကောင်းကောင်းမာတင်နာပြီကိုမင်းသားချိတ်ကန်ထားတဲ့
သူကတေယုတ်ပေါက်ပြန်မိထားပြန်မိကဲပိုက်တိုးဆိုမရဘူးကြီးအမှတ်တော့ကွာပါပြန်ဘောဘောငါတို့ပေါ်ကြီးဘူးနော်ကောင်းချိုးကာရောကာရောကနာပေါ်ကြီးနေမြို့ဟောကြီးမနာလောက်အောင်လေဘယ်အောင်အောင်လေကိုဘေးကိုဘေးရောက်တော့ဟာတော့ကျွန်တော်လိုင်းကျသွားပြီဗျာနော်ဗီဒီယိုဘက်ကနော်ခုနပေးတပွဲ၅ပေးနှစ်တပွဲဆက်ရမှာကိုမင်းသားရဟုတ်တယ်ဗျာကိုမင်းသားကြီးလို့ရှင်းဆက်တဲ့နေရာမှာတော်တော်လေးဒါလိုအပ်တယ်လို့ကျွန်တော်မြင်မိပါတယ်နော်ကောင်းကောင်းမာနေထားပြီကဲပိုက်တိုးသွားပြန်ပြီဗျကိုပကင်းကြီးအမှတ်လေးအော်ထားပေးပါအမှတ်ကညီလေးရေအမဖိုက်2ဗျညီလေးနော်ဖိုက်2ပါဗျာအတော့လည်းမင်းဟိုဟာဖိုက်2ကိုခောက်ချိုးပါတဲ့ဖိုက်2ပါအသာကြီးခုနကအောက်ကြီးကဟိုမှာကြော်ကြော်ယူထားတာလို့ခုနကအောက်ကြီးကကောင်းပါလေကိုမင်းသားကြီး2 5ပါအေးညီလေးပြောခောက်ချိုးပေးညူလားอยู่บ่ล่ะโอเลดูดีอ่ะโหดีอ่ะเมนสู้อยู่เอาเลยลูกกระเทยดีมาออกก็โลขอจง5000ยาพี่น้องญีเลยอ่ะสุเนี่ยออกก็เนาะกูมีนายบ่ะเอ้กูโบ่ไล่ไม่ต้องน้องกูจองนะเอ้ตุ๊ดาเอ้ออกมาดิเนาะเอ้5000จดๆนะประมาณ2000ครับแมท3ไฟบ่ะขอซูดาเฮ้เนเน่เลยเว้ยตูรู้ไปไล่ไปเนาะไปหมดอ่ะตูรู้ไปอ่ะไอ้อนิทาก็จี้เนี่ยน้องอ่ะโกบายก้าเนี่ยลาล่ะตูรู้อ่ะตะสีงาพี่ลาล่ะนี่ว่ะเอาไว้เนี่ยมาเว้ยอนิทาเนี่ยว่ะแกเนาะโกยโกยมาบลาเลยไอ้เดี๋ยวนี่900 900ไปว่าเนี่ย1500 900ไปอ่ะโตตะเป็ดดิยีดิโชยดิสไลด์ดิไปอ่ะอนิทาอยู่อ้ามน่ะไปไล่ก่อนအာမြောက်သူကသူတော့ဘာကပြောတာစစ်3ပါဗျာနော်ဖဲမကတော့စစ်3ပါမရဘူးညီအဲ့ဒါဆိုညီတို့ကဘတ်တူနေစစ်3ပါသိရတာသူတို့ကလည်းဒီမှာပဲပေးတာခောက်ချိုးပေးတယ်ဟာဘောဒီကဝင်ကြည့်နေတယ်ခေါင်းဘောဒီအမှတ်ကွာတယ်ဆိုတော့ယူမပေးလေရအောင်ကောင်းကောင်းရဲ့ဘောဒီအားလုံးပြေးတော့ကိုကလေးလေးကဲကလေးလေးကိုဘုံလုံးညီတယ်ဟာဘယ်မဆွေရုပ်တွေမရလဲဝိတုသုံးတော့မာတင်ထားပြီကိုမင်းသားကြီးချိတ်ကန်ထားတဲ့ကောင်းပါလေဗျာနော်ကောင်းကောင်းနဲ့ညီမရဘူးညီအကြိုက်တူနေလို့ကဲအမှတ်ကတော့25ပါဟော35ပါ35ဖြစ်ပါတော့36လေမာတင်ထားတဲ့သူတာဘတ်ထားပြီကဲတရုတ်ပေါက်ရှိမှာပဲဘတ်လုံးပေးလိုက်ရတဲ့အတွက်ကျွန်တော်တို့စစ်3ပါဗျာနော်စစ်3ပါဟုတ်ကဲ့ပါခုမင်းသားကြီးနော်စစ်3ပါဗျာနော်ဟုတ်ကဲ့ခုမင်းသားကြီးခတ်နေတာပေါ်မှာကျွန်တော်တို့တာယာရောင်ကမင်းသားကြီးကအားပေးနေပါတယ်ကဲအမှန်ကတော့36ပါ36ပါဗျာနော်ကဲကောင်းကောင်းစားပေးဗျာဟိုးထားပြီးညာလိုက်နေကိုကဘလူးမတင်ထားတဲ့တူတာကောင်းပါလေနော်မိသားကြီးကတူတာကိုများတဲ့မခံကျင်လို့စော့နေတာလားတဲ့အိုက်ခုနှစ်ပေးဟုတ်တယ်ဗျာနော်ကျွန်တော်လောကမှာဒေါသတွေမောဟတွေများရင်ကျွန်တော်တို့အချရှုံးခြင်းတွေများပါတယ်နော်ကြာရှုံးခြင်းနဲ့အောင်မြင်ခြင်းရဲ့လမ်းနဲ့တွေ့မှာတော့ကျွန်တော်တို့ဒေါသနဲ့မောဟကိုအတတ်နိုင်ဆုံးရှောင်ကျဉ်နိုင်လို့ရင်တော့ဒါအောင်မြင်ခြင်းလမ်းတွေဘက်ကိုရောက်ရှိနိုင်ပါတယ်เนาะကျွန်တော်ကနော်ကိုပကင်ပြောတဲ့အတိုင်းပါပဲကွာเนาะဟုတ်ပါတယ်ခင်ဗျာလေးပေးပါဗျာเนาะကနော်ပေးပါတယ်ခေါက်ချိုးပေးပါတယ်ဗျာเนาะကျွန်တော်တို့ခပုံခပုံခပုံလူပြီးခပုံလော်လော်ပတ်နေครับမာတင်ထားပြီတူတာခေါင်းပါတယ်ပကင်းရေးတဲ့ပြန်ပြောပေးပါလေဟုတ်ကဲ့မြတ်သူခန့်ရေကြုံပြန်ပြောပေးပါနော်ခောက်ချိုးပေးပါသေးတယ်ဗျာနော်ကျွန်တော်ထုတ်လေးကြီးပဲပုံစံတိုင်းဝင်လာခဲ့မင်းသားကြီးကဆက်လိုက်ရင်အောက်ကကြီးပဲကဲကတ်ကြီးစားပြီးပိုက်ကောင်းထောက်ပြီးတော့ကျသွားခဲ့တဲ့အတွက်ကျွန်တော်တို့73ပါဗျာနော်ကျွန်တော်တို့အမှတ်ကတော့ရန်ကုန်နဲ့မန္တလေးကိုနည်းနည်းလေးအနှံ့ဝေးနေတယ်ဗျာညီလေးယူမယ်ဆိုပေမဲ့အမှတ်ကတမတ်ထက်တက်သွားပြီနော်73ဆိုတော့အမှတ်အရန်กว่าနေလို့ပါညီရေနော်73ပါပြန်ပြီးစဉ်းစားသေးချင်ပါလေ104တော့ပေးထားပါလေနော်
ဒါပေမဲ့အမှတ်က73ဆိုတော့ပိုက်ခုနှစ်ပေးလည်းဖြစ်တယ်အဲညီတော့ရ line ball နေကြည့်ရတယ်ဆိုတော့လေဟောနားလည်မှုလွဲမှာဆိုလို့အမှတ်က37မှာနော်တကယ်လို့ကြိုက်နှစ်သက်မှယူပါညီခေါင်ချိုးမဟုတ်တော့ဘူးနော်14000ပေးထားရင်နော်ကောင်းကောင်းမိသွားပြီပြန်ချိန်ထားသေးတယ်ဩနောက်ဆုံးလုံးကပို့လို့မရဘူးဗျာနော်ကျွန်တော်တို့ကက်ကြီးဘက်ကတဲ့900ရသေးလားတဲ့မရသေးပါဘူးညီလေးရေနော်မိတိုက်ပါညီမိတိုက်ပါညီလေဒီရုပ်ပေါက်တလုံးချထားတယ်ကောင်းကောင်းမာတင်လိုက်ပြီကိုမင်းသားကြီးခေါင်းနဲ့ပဲတတ်ထားတယ်မိသွားပြီကဘလူးတင်မင်းသားနဲ့သူတာဟိုးခေါင်းလုံးပါတယ်နော်ဒီနေခဲ့ပါခေါင်းပါကြနော်ဟုတ်ကဲ့ဒီပွဲတွေကသူတို့ကြီးပဲဆက်တာမဟုတ်ပါဘူးခင်ဗျစပွန်ဆာတွေကြီးဆက်ထားတဲ့ပွဲပါဒီပွဲကဟုတ်တယ်လို့ကိုရန်ကိုစပွန်ဆာကြီးဆက်တာပါနော်ကစားသမားတွေကမကန်ကျင်လို့ဆိုတာတက်ကိုစပွန်ဆာကြီးရောဆက်တာပါနော်ကျွန်တော်ဒါကတော့ကျွန်တော်တို့စမူစာပဲဆက်တဲ့ညီလေးပါเนาะကျွန်တော်တို့ငါပြောပြတာပဲဒီမှာကျွန်တော်ဒါကတော့စမူစာပဲဆက်တဲ့ကလေးပါအဲ့ကလေးကတော့เนาะဟုတ်ပါတယ်မူလာရင်သူများတွေကိုလိုက်ပြီးပောက်ကြရလဲဂျင်းထဲထဲပါတယ်เนาะဟုတ်ပါတယ်ဗျာเนาะအိတ်ဘလောက်လဲအိတ်ဖိုးအိတ်အိတ်3ဖိုးပါဗျာเนาะဖိုးပြောင်းလာကိုမင်းသားကန်ခွဲပြီကောင်းပါလေပွဲကကြည်တာတိတာကြီးပါတဲ့အပေါ်ကပဲနေပါဗျာဟုတ်ကဲ့ပါဗျာကျွန်တော်တို့ကတော့အပေါ်ကပဲနေတာများပါရဲ့နော်ဟုတ်ပါအောင်မှားသွားလို့ကျွန်တော်တကယ်အပေါ်စည်းရကြည့်တာကိုပြောတာပါဟုတ်ပါပါကိုကြီးဖုံးဆက်နေတယ်ငါငါကန်လို့မရဘူးလိုက်လို့ထားလို့ဒီသူကျွန်တော်ဆက်မလာဘူးသူအောက်နောက်တစ်ကောက်ဖြစ်မယ်အေးခုပန်နေလေအဲ့ဒါခုနကညှိသွားတယ်ဟုတ်ကဲ့ကျင်းကျင်း32000တောင်ပေးလို့ရတယ်တဲ့ဖြည်းဖြည်းပြောပါလို့တဲ့ဟေးလို့ကိုမင်းရဲ့ကပ်ဘလူးကကျွန်တော်ရဲ့အိုက်တော်ပါတဲ့ဟုတ်ကဲ့ပါနော်အိုက်တော်တွေဟုတ်ပါတယ်ဗျာနော်သူအိုက်တော်ကိုအိုက်တော်သူဖန်ကိုဖန်နဲ့ဖန်ဒီအများကြီးတဲ့မှာရန်နေတော့မများစီခြင်းမဟုတ်တော့ကျွန်တော်တို့အာကိုကိုလေးကဲ94ပါလွယ်သိုးလာတာ3ပဲ3ရှိသေး3ပါဗျာနော်ကဲအမှတ်ကတော့93ပါနော်ကျွန်တော်တို့နောက်ပြီးနောက်ကကိုစည်းကွက်ကတော့တွေးရမြဖင်နေလိုက်လဲကင်နေပါတယ်နော်ကံမီအိုးဘလို့ခေါင်းနဲ့သွားတိုက်ပြင်မြလက်3ပါကက်ကြီးဘက်ကရသေးလားကူးရည်တဲ့ကက်ကြီးအဲ့ဒါပါဘီလောက်လေကတိနဲ့ဘီနဲ့ပါလေကတိနဲ့ဘီနဲ့ပါလေကတိနဲ့ဘီနဲ့ပေါ့အဲ့ဒါလေပေးဆွေးနေတာပိုက်ညက်တော့အားကြရင်လည်းကရုံးလေးနဲ့ကြမလိုက်ပြန်တော့ခုံကြီးနဲ့ခေါင်းပြီးဖြစ်သွားပြန်ကဲဖောင်းသွားတဲ့တော့11 3ပါ11 3ပါဗျာနော်ကျွန်တော်ပြောသလိုပဲဗျာနော်ကျွန်တော်တို့ရှင်းပွဲတွေစက်တဲ့နေရာမှာအရန်ကိုလိုတယ်ဗျာနော်ကျွန်တော်တို့ဒါဒေါသတွေမောဟတွေနဲ့ဒါချက်ရှောင်းနေမယ်ဆိုရင်တော့ကျွန်တော်တို့ဒါကြာရှုံးခြင်းနဲ့အောင်မြင်ခြင်းရဲ့လမ်းနဲ့တွေကကျွန်တော်တို့ဒါမောဟနဲ့ဒေါသရှင်လာခဲ့ရင်တော့ကြာရှုံးခြင်းဘက်လမ်းတွေဘက်ကိုရောက်ရှိသွားမှာဖြစ်ပါတယ်။ဟုတ်ပါတယ်။ဟောခေါင်းခေါင်းဆောင်တာပေါ့ဗျာဘီဝင်တော့မယ်ဒီမှာတရားတင်လာလို့ရတာ။ကျွန်တော်တို့ဒါတော့ကိုရန်ကုန်ပြပါကျွန်တော်တို့အမှကတုံးရိပ်ပြီးခနေရတာလုံးဝတီတီငင်ငင်နဲ့ပဲဘဲကိုဆက်တော့တာ။ဘာတော့ရရလဲလိုက်တာဝင်ကြည့်တော့။ကျွန်တော်တို့တရားလဲနာလို့ရတယ်ချင်းပွဲလဲကြည့်လို့ရပါပြီဗျာနော်။ထူထားပြီမတင်ထားနေကိုမင်းသားကြီးပြန်ဆယ်ထားသေးတယ်ပါသွားခဲ့ပြီသူတာပိုက်တိုးသွားပြီเนาะကျွန်တော်မှန်လိုက်တာဗျာဟုတ်ကဲ့ပါเนาะ411ပါကနော်ဟုတ်ပါတယ်เนาะကျွန်တော်ဒီခုနှစ်ပေပွဲဟိုဒါကပ်ဘလူးတူတာအတွဲဆိုင်နဲ့ဒါခတ်တယ်ဆိုတော့ကျွန်တော်တို့ဒါလမ်းစိုးကိုပန်းအိုးတွေထိုးရတယ်လို့ပါလေဗျာเนาะကျွန်တော်မညီမညာတွေကများပါလိမ့်မယ်ကြည်ကြည်တသာနဲ့ရှောင်းရမယ့်လမ်းခင်းမျိုးတော့မဖြစ်နိုင်ဘူးဗျကဘလူးမိသွားပြီဘယ်နဲ့ပဲတင်ထားတဲ့သူတာဘတ်သွားခဲ့ပြီเนาะကျွန်တော်တို့ကျွန်တော်ပြောသလိုပဲเนาะကျွန်တော်တို့ဒါကတော့သူတာနဲ့ကက်ကြီးနဲ့ဒါခုနှစ်ပေမင်းသားတွေကျွန်တော်မင်းညလိုက်တယ်မှာပြောခဲ့သလိုပဲเนาะကျွန်တော်ဟုတ်ကဲ့ပါဝင်ရောက်ကြည့်ကျူးကြတဲ့တရားကိုချင်းနေကိုထိုးပဲချင်းနေပါတယ်เนาะကတော့11ဖိုးပါเนาะကောင်းကောင်းမာတင်လာပြီကိုမင်းသားကြီးခေါင်းနဲ့ပတ်ထားနေချုပ်လေးတစ်လုံးထုတ်တယ်ကဘလူးမာတင်နဲ့သူတာဘတ်ထားပြန်ပြီတရုတ်ပေါက်ကဲကိုမင်းသားကြီးချိတ်ကန်လာပြီ။ဟောင်းပါလေ။ဟောဒီကကိုလုံးထင်နေတဲ့အဲ့လိုတယောက်တည်းမဟုတ်ပါဘူး။စုပေါင်းဆက်ပေါင်းပါကျွန်တော်တို့နော်။ကိုမင်းသားကြီးတို့ဒီနေ့ခတ်တဲ့ပွဲကကျွန်တော်တို့ဘောစီတွေကစုပေါင်းဆက်ပေါင်းပါနော်။တူဒီမဟုတ်ပါဘူးဗျ။အာကဲသူတော်တော့ခြေပမိုးနဲ့လိုက်ချိတ်တဲ့နေရာမှာကွင်းပြင်ကိုချိတ်လိုက်တဲ့အတွက်ဒီမှာဘလောက်ရှိပြီလဲ။ဟိုက်လေဗင်ပါနော်။ကျွန်တော်တို့ကခေါင်းကိုဆက်လေးပေးပါနဲ့။ကဲခေါချိုးတွေ10လေးတွေပေးပါတယ်တဲ့เนาะကျွန်တော်တို့11ဘောင်းကလားဖဲရိုက်နေလားမဟုတ်ပါဘူးဒါ1000မလားဒီမှာလားနည်းရလေကွာတကယ်ယူမှာ11ဆိုညီလေးစပိတ်တင်းနဲ့စားသွားမယ်နော်
ညာစေဘေးတင်ကကြီးပဲရှိတယ်ဟုတ်ပါတယ်ဗျာเนาะကျွန်တော်ဆက်ကတော့ဖိုင်အလဲပေးမှာဗျာเนาะကဘလူမာတင်လိုက်ပြီးသူတာကောင်းပါတယ်ဗျာเนาะအပင်းနေပါတယ်ကုမင်းသားကြီးဒီပွဲတော့ကျွန်တော်တို့ဒါပြောရမယ်ဆိုအာမနာရန်ဝေဘန်သုံးသက်ထောက်ရှုရမယ်ဆိုတော့ဒါကျွန်တော်တို့ကုမင်းသားကြီးတို့ရဲ့မယူရဲ့ဆန်မှုလို့ပဲပြောရမယ်ဗျာเนาะကျွန်တော်တို့ကံမီကောင်းပါနဲ့ဗျာကိုမင်းသားကြီးကျွန်တော်တို့ပြောရမယ်ဆိုရင်တော့ကြက်လောကနဲ့ပြောရမယ်ဆိုတော့ကိုမင်းကြီးတော့စက်တိုက်မယ်ဆိုတဲ့ကြက်မိုက်မျိုးပါဗျာเนาะကျွန်တော်တို့ဒီဘက်ကတရားတွေလည်းတရားတွေလည်းဟောပြီးလာဖောင်းမယ်လို့ဒီဘက်ကကပဒူးတို့ကတော့ကျွန်တော်တို့ကြက်လိမ်မာတွေဖြစ်နေပါတယ်เนาะကျွန်တော်တို့လက်ရှိခုနှစ်ပိမာတော့ကျွန်တော်တို့ဗန်လင်းကကိုပကင်ကိုတော့ပယ်ထားပါတယ်เนาะကျွန်တော်တို့ကခြေစစ်30ဝိုင်းကြီးပယ်ဆိုတဲ့ကြက်မျိုးသားတွေကမလို့ပါကောင်းပါလေဗျာเนาะဟုတ်ကဲ့ပါကိုကင်းဒီချက်အကြောင်းနေနောက်ထပ်ကျွန်တော်ထပ်ဆုံဆုံလင်းလင်းသိချင်တော့ဝနာဟုတ်သွားမေးပါတကောင်နဲ့တကောင်မကြိုက်နဲ့တက်တာတော့မကြက်ချင်ချင်းလင်မရပေးစားရတယ်ဟုတ်ကြောအတင်းကြက်ကြီးပေးစားနေတာဝနာပဲဖြစ်ပါတော့ကုမင်းသားကြီးကန်တာကောင်းပြီမယ်လေဝေးသွားခဲ့ကုမင်းသားကြီးကန်ချင်းကဝေးပါဗျာနော်တယောက်နဲ့တောင်မဆုံတော့ရေနော်ကိုဘကင်ကဝနာကြက်တွေနဲ့ကျင်လင်းနေလေအေးလို့ဝနာကခုနောက်ပိုင်းကြက်တွေနဲ့ပဲပြောနေတာကိုမင်းသားကြီးကန်နေဗျာနော်ကျွန်တော်တို့အလုံးမအကျောတော်ကတ်တော့နေလို့အာရေးသားမင်းပေါက်ထူတော့မှာခြာနာလိုက်ပြီခနာကိုမအယုတ်ရေးတဲ့ချုပ်လေးရတော့တလုံးတောင်းနေပဲကျွန်တော်တို့ပွဲကိုအဆုံးသတ်နေတယ်ဗျချိတ်ကန်လာပြီချုပ်လေးဂုံနဲ့ပဲဖမ်းပေးထားတယ်တူတာကိုမင်းသားကြီးဂုံနဲ့ပြန်ဖမ်းထားတယ်ကန်ခွဲပြန်မိမိသွားပြီကကြီးကောင်းပါတယ်ဆိုတာထက်ကိုပို့ပြီးကောင်းလုံးနေဗျာနော်ဟုတ်လေဘက်ကြီးသွားမယ်လေအော်ရဲ့ဘယ်လိုမှကစားရလဲကြာကိုပကင်တူတာနဲ့ပွဲပြတ်သွားတယ်ကနော်ကိုပကင်ရဲ့တူတာနဲ့တဲဆော့ပါလားခုနှစ်ပေဝင်အာကြီးနဲ့တော့နော်ကိုပေမှာဆော့ပါလားခုနှစ်ပေကိုနှိမ့်လို့ခြေဝမ်းမြတ်စီမနေခြေဝမ်းပြည့်စီမြတ်မြတ်ပြည့်စီမနေတယ်ဟုတ်တယ်စီမနေခိုးတယ်ဟုတ်တယ်လို့ပိုင်မင်းနော်ခိုးဖိုက်ပါဗျာနော်ကဲအမတ်ကတော့ဟုတ်ဖိုက်ဆိုတဲ့အမှတ်ကိုဖြစ်သွားခဲ့ပြီနော်ဘူမင်းသားကြီးကောင်းပါလေဗျာခုနှစ်ပေကိုကျွန်တော်တို့ဘရိတ်လုံးလေးတွေပဲကန်နေတာဗျာနော်ကျွန်တော်တို့ထားလိုက်ပါနော်တော့ပွဲကြီးနေတယ်ကိုမင်းသားကြီးဒီနားမဲခံအောင်တော့ဘူမင်းသားကြီးနဲ့ကောင်းကောင်းကတော့ကျွန်တော်တို့ခုနှစ်ပေကိုဘရိတ်လုံးလေးတွေပဲအတွဲညီညီနဲ့ကန်ချနေပြီမဲ့ကျွန်တော်တို့ပွဲစဉ်ရဲ့ကောင်းနာမီးတဲ့လူတွေလည်းတက်ကြီးအဲ့ဒါဆိုတော့ကျွန်တော်ကလည်းပြောမှရပါလေ။ညနေကဘေးကျွန်တော်ဖြေတယ်လိုက်ပိတ်ဖြေ။အဲ့ဒါပဲပေါ့။ကောင်းကောင်းနဲ့တတကြီးတဲ့ကကြီးတုဒ္ဒဆိုလည်းကြည့်ကောင်းမယ်တဲ့။ဟုတ်ကဲ့ပါကျွန်တော်တို့ဒီပွဲတွေလည်းကျွန်တော်တို့ပြောရမယ်ဆိုတော့မကြမီးလာမီးမြော့ပါဗျာနော်ကျွန်တော်တို့ဖြစ်သွားနိုင်ပါလေနော်။အဲ့ဒီပွဲတွေကအင်တာဗျူးပေးမယ်ဗျာအဲ့ဒီပွဲတွေဖြစ်နိုင်လားမဖြစ်နိုင်လားဆိုတော့နော်။ကျွန်တော်ရဲ့ like လေးကိုအဆုံးထိကြည့်ရှုပေးပါ။တူတာဂုံနဲ့ပဲကံပေးထားတဲ့ကောင်းကောင်းမတင်လာပြီကိုမင်းသားကြီးဖိုက်ကိုသွားခဲ့ပြီညာเนาะကျွန်တော်တို့ဖိုက်နေခုနပေးပါကိုမင်းအောင်ကဲတွဲဖိုက်ပါတွဲဖိုက်ပါဗျာเนาะလွန်သမားလေးကိုမင်းအောင်ဖိုက်ကခုနပေးပါကောင်းကောင်းဘယ်နဲ့ဖမ်းညာနဲ့တီမီကိုမင်းသားကြီးဒိန်းကောင်းပါလေကိုမင်းသားကြီးတွဲပါကဲကျွန်တော်တို့အမတ်တွေဘလောက်ပဲကွာဝေးပါသေးကိုမင်းသားကြီးတို့တော့လုံးဝခံမချပြီမဲ့မန်မချပဲနဲ့ကိုကြိုးစားနေသေးပါပဲဗျာနော်ကကြီးအားပေးနေပါတယ်ဟုတ်ကဲ့ပါအာဖိုက်ကရာသေးလာတယ်ညီလေးကုံသွားပြီဟုတ်ပါအောင်မားလို့ပါညီလေးမရောပါဘူးလို့ဘလို့ဖြစ်လို့အာဖိုက်တွေမေးနေအာဖိုက်တော့မရှိပါဘူးလို့အာဝမ်ဖိုက်ပဲရှိပါတယ်နော်အာဝမ်ဖိုက်ကတော့ကျွန်တော်ပြန်ရောင်းတော့မှာပါနော်မလေးအာဖိုက်ရောင်းတဲ့ကိုရောင်းမယ်တဲ့ကိုမကြားတယ်ကိုဒီကတူးလဲကြားတော့ဘာလဲကျွန်တော်အာဖိုက်တွေလိုချင်နေဆိုနောက်ပိုင်းကကျွန်တော်တို့တူတာတို့ကိုစည်းကွက်တို့စီကိုမှာယူလို့ရပါတယ်နော်ဒီခုရတယ်ကောင်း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 မာတင်လာပြီကိုမင်းသားကြီးကန်ခွဲတယ်ကပလူးမိနာသေးတယ်ကောင်းပါတယ်ကောင်းကောင်းမာတင်လာပြီကိုမင်းသားကြီးခေါင်းနဲ့ပဲတိုက်တယ်ကိုမင်းသားကြီးခရိုကန်နဲ့နေမှာပိုက်ကြော်ခဲ့ပြီမဲ့ခေါင်းနဲ့တိုက်တာပိုက်မကြော်ဘူးဗျာနော်ကျွန်တော်တို့နောက်ပွဲကက်ကြီးတို့ဘက်ကတဲ့3000ယူလို့ရလားနောက်ပွဲမရှိတော့ပါဘူးဗျာဒီခုနှစ်ပွဲကတပွဲတည်းပါနောက်ပွဲကတော့ကျွန်တော်တို့မပြတ်မစင်းနဲ့ဆက်ပွဲတွေပဲကြည့်ရမယ်ဗျာနော်တောင်ကြပန်းကိုရောင်းလာတယ်တောင်ကြပန်းကျွန်တော်တို့ဝင်းလွင်ဦးစီမှာမှာလို့ရပါတယ်နော်မာတင်နာဘီကချပီနာရင်ကပလူမာတင်နာဘီ
Okay, Martin, I come in. I come in. Okay, come in. Don't yell at me. See, set it. Not you know. Why? Siba, not you know. Why? Taiba. Hold on. Sit, sit, man. You know, my chonny mean. Yeah. I'm not going to. Why? The same be there, do the bagani. I need to dinama punya the yanet on lemon with you. What do you know? Wine five, Babia, no? Wine five, Babia, no? Okay. You know, the abay a day where the tones and I might be a bassin told Lala Tony Javi, the Kuyan Gonkalagaro, the Machan Kilos is on going with, you know, a bassin, you know, la Bambola, Togabia, my not, you know. กินเลยสิยาดีล่ะกินเลยสิรอๆแต่ไม่เอาญีเลยเนาะกินเลยจ่อเลยเปียวเลยโหยาเปียวเข้าโหยาเปียวเนาะโหยาเราไม่เอาญีวะเจ๋อเนาะปอกยาญีมั่นน่ะเนาะดาอ่ํามั่นน่ะโหกูรู้ไอ้หลุดนี่ไล่ๆมั่นน่ะเนี่ยเว้ยมาปอกยาญีไล่ๆผีเนี่ยจนว่าเลยฮะก้องมาเลยเปียเนาะชิงขั้นนี่จ้าล่ะล่ะเนี่ยไม่เข้าบ่าวญีเลยโตเตียงเนี่ยอาบ้าไปนี่จ้าล่ะวะปอยไฟบ้ามากกว่าจ่อ มาเลยนะพี่กันควายพี่ก้องมาเลยไผ่ป่วยมาไผ่ป่วยมาทุกท่านเนี่ยป่าซะเป็นเนี่ยซ่อมมาเลยเจ้าตาดูอ่ะไม่ใช่ไม่ใช่ไม่ใช่ดอกอ่ารู้เอาได้ยีลูกซ่อมเป็นอาเน้ว่ะเนาะเอาได้ยีลูกกูบ่กินเนี่ยโอเคป่ะมิงลาป่ะเนาะป้าเฮ้ยเจียนเอาเถอะกูอยากกับรู้เตบ่ไม่ใช่ดอกมั้ย ซับบวยไว้ชื่อมาบ่เนาะเตบวยก็ไม่ชื่อดอกบ่เนาะซับบวยไว้ชื่อมาบ่เนาะเตบวยก็ไม่ชื่อดอกบ่เนาะอ๋อเมนายีเนี่ยมากูบ่กินเนี่ยเปลี่ยนเสร็จจี้บ่าเอาเด้อเนาะจ้ะเนาะเนี่ยนั่นลงจ่ายชื่อดีล่ะนั่นลงจ่ายเราจ้ะเรายัวมาเปลี่ยนตู้มายามเลยเปียเนาะปัดทานนี่โอเคตู้ดาโอเคส่งตัวแก่บ่พี่35 ลุยเลยมาเลยเปียมเลยครับ